ခန္ဓာကိုယ်ကြီးကိုဘုရားရှင်နဲ့ညံတာတို့မဟာဗတိညံတာရဝိတ္တဒုက္ခတောမောဇနထာယဣမံအတ္တနံဗုဒ္ဓတ္တဓမ္မတ္တသံဃတ္တအာရိယတ္တအထာယဇီဝိတံနိယတိမိပရိစ္ဆာမိမနိရှင်မယအဟံတဝိတောတိအန္တရာဝိတဒုက္ခတောတန္တရာကြည့်ဟူသောကိုရှင်ရဲ့ဘေးပေါင်းမှာမောဇနထာယလွန်မြောက်ပါရစေခြင်းအကျိုးငါဤမှာအတ္တနံဤခန္ဓာငါးပါးကိုဩဒတမြတ်စွာဘုရားအလုံးတော်ဓမ္မတတရားတော်မြတ်အလုံးတော်သံဃတသံဃတော်ရှင်မြတ်အလုံးတော်အာဇရိယတမောဂုတ်ဆရာတော်ဘုရားကြီးအလုံးတော်အဋ္ဌာယမေဖို့နိဗ္ဗာန်အကျိုးငါဇီဝိတံယုံနဲ့နံကိုနေရတိမိအနှင်းပါ၏ပရိဇ္ဇာမိလူဒန်းစွန်ကြဲပါ၏ရှင်မယဇီဝိတံစသမာနောပိသိခဗရဟံနာစသမိဇီဝိတံယုံနဲ့နံကိုစသမာနောပိစွန်လို့ရညာတော်လဲသိခဗဒံဘုရင်သီလတော်မြတ်ကိုအဟံတပိတော်သည်သာသဇာမမစွန့်လွတ်ပါရှင်ဘုရားသစွာဘုရားတပိတော်များသည်ဘုရားအထုတ်ဆက်ခဏ၌ကြောက်ခြင်းလန့်ခြင်းဆိုးရင်ခြင်းကိုဆွေးခြင်းကိုဆင်းရဲစိတ်ဆင်းရဲကင်းဝေးအထုတ်ဆက်အားထုတ်လက်တမ်းဖြစ်သောဒါနာသီလစေရနာကံနှင့်တကဝဝိပဿနာဉာဏ်သည်မေညာသို့ကျေစုပြု၍နိဗ္ဗာန်ကိုမြတ်မောက်ပြုရပါလို၏ရှင်ဘုရားအဲရိယဘုရားတာဆာထိုင်ပြီးတော့ရာမှတ်ကြမယ်ရန်နှလုံးသွင်းချင်ချင်ကြကြလေးချယောဓမ္မဝိနည်းအပ္ပမတ္တောဝိဟိတတိဘေကဝေယံတို့ယောပုဂ္ဂလောအချင်းပုဂ္ဂိုလ်သည်ဓမ္မဝိနည်းငါဘုရားဟောပေါ်ညွှန်ပြသောတရားတော်မြတ်ပေါ်၌အပ္ပမတ္တောမမိသောတတိတရားလက်ခံတကဝိတတိစူးစားပွားများအားထုတ်နေ၏။ယရှင်ညာတို့အရှင်ဘုရားဓမ္မဝိနည်းဆိုတဲ့သဝိနည်းပြီးဓမ္မတဲ့ကလာရှိသောတတိပဒနီးကြကြအတိုင်းဘုံမူရပေါ်တိုင်းပေါ်တိုင်းမှာတတိနဲ့ဘုံမူရပေါ်တိုင်းမှာလည်းတတိနဲ့စေယမူရပေါ်တိုင်းမှာလည်းတတိနဲ့ဘောတတိပြထမ်းသောဉာဏ်ဖြင့်ကိုယ်ဇာနိမယ်ဆိုရင်ပဟာယဇာတိတံပြရာဩဇေတတဲ့ကံတတိတိနာဇေတတဲ့ကံတတိတိတိဇေတတဲ့ကံတတိတိရာပယ်ဆွန်ပြီးတော့ဒုက္ခတံအန္တံကရိတတိဒုက္ခအဆုံးကိုဉာဏ်ကယုံချွတ်မှာပါလို့မြင်တော့
ဘုရားရှင်ကကိုမူရပေါ်တိုင်းပေါ်တိုင်းမှာတတိညာခက်ခဲဖမထချက်ကြီးကြီးရင်အကုသိုလ်တွေပါလာလိမ့်မယ်တန္တရာမှာလဲစီတတ်တဲ့ဩနာတိဖြစ်စီတတ်တဲ့အကုသိုလ်ကံတတိတည်းရပ်ပြီးတော့ဒုက္ခဆုံးကိုဉာဏ်ကယုံထွက်မှာပါမိန်တော်ဘုရားတန်းဘုရားစိတ်စင်မှာယရှင်မင်းတော်မူခဲ့တဲ့အတိပြတတ်သောဉာဏ်ဖြင့်ဖန်ဖန်တတ်တတ်ကခကြည့်ရခဲ့ပြီးတာကိုငါမလုံးနဲ့မဖြစ်သေးတာကိုငါမဆွဲနဲ့ပေါ်တိုင်းပေါ်တိုင်းမှာသိဉာဏ်နဲ့ကက်ခတ်ပြီးကြည့်အဲ့လိုဆိုဘောရင်ဘောရင်မှာတတိနဲ့ကပ်ပြီးတော့ညံလေးနဲ့ကြည့်ပို့တက်ခတ်ပြီးကြည့်လေဘဝဝါရှိတာမနေမမြန်လေရှူတဲ့ကနေလဲမနေနဲ့ညံလဲမမြန်စေနဲ့ခမမန်ဒီခအေးအေးလေးအဒီပြထန်သောဉာဏ်ဖြင့်ခန္ဓာကိုယ်ကိုကဲ့ခတ်ပြီးကြည့်ဖို့ငါတို့ဉာဏ်နဲ့ကြည့်ကိုစိတ်ပေါ်တာကိုသိညောပြမနေနဲ့ခေါင်းကိုငိုက်ပြီးမထိုင်နဲ့ခေါင်းကိုမတ်မတ်ထားတတိနဲ့ပြန်ထိခါကိုဆန့်ခေါင်းကိုတည့်တည့်မတ်မတ်ထားကိုအမူအရာဤထင်ရှားမှုဉာဏ်နဲ့ကဲ့ခတ်တဲ့အမူအရာဤထင်ရှားမှုကိုတတိနဲ့ကပ်ပြီးတော့ကြည့်ခန္ဓာကတော့အမြဲတမ်းသူ့ပင်ကိုအရှိတမ်းအမြဲတမ်းပြနေမှာရှိခန္ဓာကအရှိတမ်းအမြဲတမ်းဆောင်ပြီးတော့ပြနေမှာဒါခန္ဓာရဲ့အလို့
ိတ်ကိုဆောင်ချောက်ထားဥစိတ်ပေါ်တာကိုသိအောင်ကြည့်ခန္ဓာကထင်ရှားပေါ်နေပါလဲမသိအကုသိုလ်စားထိုးနေလို့မကွက်ချင်အောင်ကြည့်တာမကွက်ချင်အောင်ကြည့်တာညောပြီးမနေစင ဒီကပ်ပြီးတော့တက်ခတ်ခန္ဓာသည်မြဲတမ်းသူပဲကိုအရှိတမ်းဆောင်ပြနေတယ်ဘောတိုင်းဘောတိုင်းမှာတိဉာဏ်နဲ့ကြည်ထားမျောပြီးမနေနဲ့မျောပြီးမနေစီနဲ့ဒီကိုချမ်းချမ်းသာသာဖြင့်အကက်ခတ်ပြီးတော့ကိုယ်ကိုစောင့်ရှောက်ကိုယ်အမူအရာကိုတတိနဲ့ထိန်တာ။ဘောင်ကိုငိုက်ပြီးမနေနဲ့မျောပြီးငိုက်မနေစင်းနဲ့။ဒါမောင်ထိုင်မဲထိုင်ဖြစ်နေ။မောင်ထိုင်မဲထိုင်မဖြစ်စင်းနဲ့။ခန္ဓာကတော့အမြဲတမ်းဆောင်နေ။
စိတ်ကိုစောင့်ရှောက်တာပေါ်ရင်ပေါ်ရင်မှဒီဉာဏ်နဲ့ထက်ဆင်းထက်ဆင်းပြန်ကြည့်အနာကနာအမှတ်တွေအလွယ်မပေးစီနဲ့အနာကတော့အမြဲတမ်းသူပင်ကိုရှိတဲ့ဆောင်ရနေတယ အနာကအမြဲတမ်းသူပင်ကိုရှိတဲ့ဆောင်ရနေတယ်အဘောခန္ဓာကို
ယောခန္ဓာကိုမကြည့်နဲ့သဘောခန္ဓာကိုကြည့်ကျစင်ပေါ်မှာကက်ခတ်တာနာခဏအမှတ်ွက်တည်းမလွယ်စီနဲ့အနာကတော့သူ့မင်းကိုရှိတိုင်းအမြဲတမ်းဆောင်ပြနေရှိခန္ဓာကရှိတိုင်းပြနေဒီလေးကပ်ပြီးတော့ကြည့်မျောပြီးမနေချင်းဒုက္ခသစ္စာမေကသစ္စာခန္ဓာကိုညံသွင်းပြီးတော့ကြည့စတောတာခန္ဓာကနာအမှတ်တည်းလွဲနေတယ်ခန္ဓာရဲ့သဘောကိုကြည့်ခန္ဓာရဲ့ချင်းရှားဆုံးပုံမှာတတိလေးထောင်းပြီးတော့ကြည့်ရခဲ့ပြီးတာကိုမတွေးနဲ့မဖြစ်သေးတာကိုမစဉ်းစားနဲ့ကြိုင်စဲခဏမှာပေါ်လာတဲ့အာယုံကိုတတိကကြည့်ရုပ်ပေါ်ပေါ်နာမ်ပေါ်ပေါ်ခန္ဓာကတော့အမြဲတမ်းပြနေတယ်သိရှိရတယ်ဆွေးရှိရတယ်တိခံပြီးခိုင်ပေးရတယ်
Để rồi xong sau cho
ဘုရားတည်းဘုဆုဆက်ဆက်ကြည့်ကိလေသာစားထိုးနေလို့ခဏခဏကိလေသာစားထိုးနေလို့အောင်ရစိုက်တာဒုက္ခသစ္စာမမေဂသစ္စာတို့ခန္ဓာကိုညံနေပေါ်လို့တဏှာခိုင်းတာကိုမလုံးနဲ့ကိလေသာခိုင်းတာကိုအလုံးလို့ခန္ဓာကိုညံနေခိုင်းတာဖြစ်ခဲ့ပြီးတာကိုမတွေ့နဲ့မဖြစ်သေးတာကိုမစဉ်းစားနဲ့ပေါ်လာတဲ့ခန္ဓာကြည်နေတဲ့ညံပေါ်လာတဲ့ခန္ဓာကြည်နေတဲ့ညံရက်ခတ်ခန္ဓာကိုယ်ကြည့်ဖြစ်စဉ်ပေါ်မှာကဲခတ်တာခန္ဓာကတော့သူ့ပင်ကိုအရှိတိုင်ဆောင်းနေတယ်ယောဂီနိခန္ဓာဒီမှာကြည်စမ်းဒီမှာကြည်စမ်းဒီမှာကြည်စမ်းလို့ပြနေတယ်ခန္ဓာကပြတာညံနဲ့ထောင်းပြီးတတိပြထမ်းသောညံဖြင့်ခန္ဓာကိုယ်ကိုအကဲခတ်ပြီးတော့ကြည့်စိတ်ကိုစောင့်ရှောက်တာမတရားမှန်နေသလားမတရားဖြစ်နေကိုယ့်ကိုအသိဆုံးမှာမောင်းထိုင်မဲ့ထိုင်မဖြစ်စေနဲ့မောင်းထိုင်မဲ့ထိုင်မဖြစ်စေနဲ့ကြောင်ကြာဆိုင်ပြီးတော့ကြည့်အဖြစ်လို့မထင်ရှားလဲလို့စွဲတင်တာခန္ဓာပါရမီတက်ကိုဖြည့်ပြီးခိုင်းတာခန္ဓာကိုညံနဲ့ခိုင်းရတယ်တဏ္ဍာရလုံးမှာလောဘဒေါသမောဟတွေနဲ့ခိုင်းလာခဲ့ပေါ်နေမြတ်ခဲ့ပြီးဒီရှိမှာလောဘတွေငြိမ်းတဲ့စိတ်ဒေါသတွေငြိမ်းတဲ့စိတ်မောဟတွေငြိမ်းတဲ့စိတ်ဖြင့်ခိုင်းရတယ
စိတ်ကိုစောင့်ချောက်တာစိတ်ကိုစောင့်ချောက်တာခန္ဓာကတော့အမြဲတမ်းသူ့ပင်ကိုရှိတိုင်းဆောင်ပြနေတယ်ခန္ဓာပေါ်မှာညံနဲ့ကဲခတ်ပြီးကြည့်တတိပြထန်သောညံဖြင့်ခန္ဓာကိုယ်ကိုကဲခတ်ပြီးတော့ကြည့ဉာဏ်ရစိတ်တံခဏခဏအမှတ်ကွက်တွေလွယ်နေတယ်အမှတ်ကွက်တွေလွယ်နေတယ်ကြောင်ကြာစိုက်ထားဒုက္ခသစ္စာမမေဃသစ္စာတို့ထင်ရှားမှုကိုကြည့်ခဏကမြန်မြန်ပေါ်လာနေတဲ့နေရာကိုစိတ်ကညှောက်ကင်ပြီးသဘောကိုကြည့်တစ်စိမ့်နဲ့တစ်စိမ့်မတူတာအယုံနဲ့တအယုံမတူတဲ့လက္ခဏာကိုကြည့်ကက္ခတဒုက္ခသစ္စာမမေဃသစ္စာတို့ခန္ဓာညံသိမ့်ပြီးကြည့်ရ
။အညာလေးစိုက်ထား။အညာစိုက်ထား။ဒီနေ့ဒီကုန်းလာနေတယ်။တောင်းမထမ်းနဲ့၊ကျင်းမထမ်းနဲ့၊အောင်းမထမ်းနဲ့။ခန္ဓာကိုရှော့ချတာ၊စိတ်ကိုရှော့ချတာ။ရိုးရိုးလေးသဘောလေးကိုအကက်ခတ်ဟုတ်တယ်တော့ကောင်းပြီ။မိမိတို့ကျင့်ကြံပွားများအားထုတ်လာသောအချိန်တွင်ဒီတွင်အရှင်နာယီကုန်ဆုံးသွားပါမည်။ဒီလိုသောစေနာတော်တို့ဖြင့်ဘုရားတရားသံဃာမိဘဘုရားတို့အားပူဇော်ကတော်ကြပါကုန်စို့။နောနန္ဒကနောနန္ဒညာနောနန္ဒနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားကိုတို့သည်ဆင်းရဲခြင်းဒုက္ခပေါ်မှလွတ်ကင်းရပါလို့၏လို့ဘုရားကိုရှာ၍ပူဇော်ချမယ်။မာယာဓမ္မနုဓမ္မပฏิပတ္တိယဗုဒ္ဓံမူစေမေဓမ္မံမူစေမေသံဃံမူစေမေဣမာယာဓမ္မနုဓမ္မပฏิပတ္တိယမေလေတံဘုလေတံဧဘံဟုဆိုအပ်သောဤလောကုတ္တရာတရားကိုပါအောင်လျော်သောကျင့်ဝတ်ပฏิပတ်ဖြင့်ဗုဒ္ဓံမြတ်စွာဘုရားကိုဓမ္မံတရားတော်မြတ်ကိုသံဃံသံဃတော်ရှင်မြတ်ပေါင်းကိုမိဘဘိုးဘွားဆရာသမားများကိုပူဇေမိပူဇော်ပါ၏ရှင်ဘုရားတရားထုတ်တဲ့ပုဂ္ဂိုလ်စိတ်ဖြင့်ပူဇော်ပါ၏မြတ်စွာဘုရားသုတောင်းကြမယ်အတ္တဣမာယာပฏิပတ္တိယဇာတိဇရာဇာတိမရဏမှာပရိမုံစိတ်သာမိဣမာယာပฏิပတ္တိယမေလေတံဘုလေတံနိဗ္ဗာန်ဟုဆိုအပ်သောဤလောကုတ္တရာတရားကိုပါအားလျော်သောကျင့်ဝတ်ပฏิပတ်ကြောင့်ဇာတိဇရာญาတိမရဏမှာပရိသန္တေနေရခြင်း
โอยาจินนายาจินเดียาจินโลมาอัตตามโชเอกังปริมောဇိတ်သာမိလောမြောရပါလို့ရှင်ဖေယဘုနာတိဒုက္ခမှာလောမြောရပါလို့ဆရာအလောကလုံကုန်မေတ္တာကမ္မထံစီဖြန်ကြမယ်ခြေရမှာညာတတဝါရှမ်းသာကိုစိတ်မြဲကြပါစေအန္တရကင်းဘေးတွေရှင်လည်းငင်းချမ်းသာကြပါစေအောအယမညာတတဝါရှမ်းသာကိုစိတ်မြဲကြပါစေအန္တရကင်းပေးတွေရှင်လည်းငင်းချမ်းသာကြပါစေအနန္တစေကြဝလာမြာတတဝါချမ်းသာကိုစိတ်မြဲကြပါစေအန္တရကင်းပေးတွေရှင်လည်းငင်းချမ်းသာကြပါစေတရားဟောတရားနာမြာတတဝါချမ်းသာကိုစိတ်မြဲကြပါစေအန္တရကင်းဘေးတွေရှင်လည်းငင်းချမ်းသာကြပါစေ။ကိုယ်စိတ်နှပြဘေးရန်ကွာကျန်းမာကြပါစေ။ကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေ။မေတ္တာနှလုံးကိုယ်စီသုံးချွင်ပြုံးကြပါစေ။မေတ္တာရန်သူဒေါသမဟုတ်အဘိုးကင်းပါစေ။မြတ်သာရေချမ်းဟိုစီဖြန့်ပြေးချမ်းကြပါစေခန္ဒီနှလုံးကိုစီသုံးချွင်ပြုံးကြပါစေတို့မြတ်သာစွန့်ကဘာလွန်ပြေးချမ်းကြပါစေတို့မြတ်သာစွန့်ကဘာလွန်ငြိမ်ချမ်းကြပါစေဤသို့ပြုရမြတ်ဘုံညာချောင်းအမတခေမံဤနိဗ္ဗာန်ကိုဧကံထုတ်ချောင်းရောက်စေသောယနေ့ယခုအာဒုသမြပြုပြုသမြမြတ်ဘာကားကိုဘိဘဆရာမျိုးတဟာနဲ့ကိုမဆောင်ချက်ကိုဆောင်နကရေစာ၍ခြိတမ်းမြအလုံးစုံဘုံ31ဖြစ်ပြတမ်းမြရှိရှိတမ်းမြဝေနေရတို့ကြာကြပါစေပေငါဝေသည်မြတွေသာတုဟောစေလောဥသောအမြအမြအမြယူတော်မူကြမှာဂုံလောအရိယာသူတော်ကောင်းတို့ဘုသားအပ်သောမေတ္တာနဲ့ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြမှာဘုံလောအရိယာသူတော်ကောင်းတို့ဘုသားအပ်သောမေတ္တာနဲ့ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်အမြအမြအမြယူတော်မူကြမှာဘုံတော်အရိယာသူတော်ကောင်းတို့ဘုသားအပ်သောမေတ္တာနဲ့ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓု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 ကိုစေတ္တဓမ္မချမ်းသာလို့တရားသည်တွေတို့မျက်မှောက်ပြုလည်နိုင်ကြပါစေ Yeah, do we get something? Are we getting something?